မနေ့ကရှင်ပြိုင်ကစားခဲ့တဲ့ချိုင်း မင်းကိုယ်စားပွဲပြီးတဲ့အချိန်မှာတော့တစ်ခက်တကူးစီတီးဖြစ်ပွဲပြီးနေခဲ့ပါတယ်အဆိုပါပြန်ပွဲဟာတည်ကြရင်အချိန်ကိုနှစ်ပိုင်းဆက်လက်ကစားချင်းမျိုးမရှိဘဲဖန်နတီအဆုံးဖြတ်ခံယူခဲ့ရပါတယ်ချီယန်ယူနိုက်တက်အတင်းဟာဖန်နတီကိုစတင်ကန်သွင်းခဲ့ပြီးဂူရမာရဲ့ဘယ်ဖက်ကိုကန်သွင်းခဲ့ပေမဲ့ဂူရမာဖန်ယူနိုင်ခဲ့ခြင်းမရှိပါဘူး အနောက်ပိုင်းပင်နတီများကိုနှစ်ဖက်ကစားသမားများအမာယွင်းမရှိကန့်သွင်းသွားခဲ့တာကြောင့်တန်ပိုင်ရဲ့ချင်းမိုင်းယူနိုက်တက်အတင်းဟာ TL United အတင်းကိုပင်နတီအဆုံးဖြတ်မှာ၅ဂိုး၄ဂိုးဖြင့်အနိုင်ရရှိပြီးချိုင်း FA ကရဲ့နောက်တစ်ဆင့်ကိုတည့်ရောက်သွားခဲ့ပြီပဲဖြစ်ပါတယ်ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်